Hello အားလုံးပဲမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဗျညီလေးမင်္ဂလာပါမင်္ဂလာပါဗျအခုညီလေးဟွာလေဒီနေ့ည2နာရီကျော်မှာကံမဲ့2026ရဲ့ပထမဆုံးပွဲပေါ့နော်၄ပွဲလေးကြောင်းလေးကိုလိုပြောကြည့်အောင်လေဟုတ်ဒီညစနစ်ကနေစမှာ Crystal Palace နဲ့ဖူဟန်အဲ့ဒီပွဲလေးညီလေးခင်းနေချက်လေးလန်ဒန်ဒါဘီပေါ့နော်လန်ဒန်ဒါဘီဆိုတော့ကျမ်းမယ်ရမ်းမယ်ကြည့်လို့လေကောင်းမှန်ဒီညတော့ဒါပေမဲ့ဒီနေ့တင်ကတော့ Crystal Palace နိုင်ဖို့တော့များပါတယ်သူနောက်ဆုံးတွေ့တဲ့ဖူဟန်ပွဲထဲမှာလည်း Crystal Palace ကဖူဟန်ကို 1-2 နဲ့နိုင်ထားဆိုတော့လေပြီးတော့လည်းဖူဟန်ရဲ့နောက်ဆုံး5ပွဲဖူလန်ရဲ့နောက်ဆုံး5ပွဲမှာလည်းသူနယူကာဆယ်နဲ့ Crystal Palace ကိုပဲချုံလာတာကျန်တဲ့3ပွဲလုံးနိုင်ထားတာဆိုတော့လေညီလေးအဲ့ဒီပွဲလေးကိုဘယ်လိုပဲတင်ဘက်ကိုပို့ပြီးတော့အလေးစားလဲ Crystal Palace ကတော့ပို့အလေးတာမှထင်တယ်သူကအိမ်ခွင်းလည်းဖြစ်တယ်လန်ဒါဘီဆိုမဲ့နောက်ဆုံး5ပွဲဆက်မှာဆိုရင်လည်းနောက်ဆုံး5ချိန်တွေ့ထားတဲ့ပွဲဆိုလေသူက3ပွဲနိုင်ထားတယ်တစ်ပွဲတည်တစ်ပွဲရှုံးပေါ့နော်ဖူဟန်ကတစ်ပွဲနိုင်ထားတယ်တစ်ပွဲတည်3ပွဲရှုံးဆိုတော့ Crystal Palace ပဲနိုင်ဖို့များပါတယ်ဈေးလုံးတော့တက်တယ် sorry ရလက်လီရလက်ကတော့3-1လောက်ထိတော့ပြတ်မှတယ် Crystal Palace ဒီညကတော့ကြည့်လို့တော့ကောင်းပါပေါ့ဒီညတော့Crystal Palace ကအခုပါလေ Crystal Palace ကနောက်ဆုံး5ပွဲမှာကြတော့ Crystal Palace ကနောက်ဆုံး5ပွဲမှာကြတော့နင်ဟိုကနော်တပွဲမှမနိုင်သေးဘူးနော်နောက်ဆုံး5ပွဲလို့ Crystal Palace နောက်ဆုံးအကုန်လုံးကတ်ရှုံထားတာနဲ့တည်အကူကတော့ဟိုဟာတော့တူလောက်တော့တည်ကြမှာထင်တယ်နော်အဲ့လိုဒုတိယပွဲလေးဒုတိယပွဲလန်ဒန်ဒါဘီအကြောင်းလေးပဲပြောလိုက်ကြပါပေါ့ဟုတ် Brentford နဲ့ Tottenham Hotspur ဒါတော့ Tottenham Hotspur တော့နိုင်ဖို့တော့များပါတယ်သူတို့ညတွေကတော့ယာတီဝက်ရောက်တာနဲ့ချီချော်တာများတော့Tottenham Hotspur လည်းနောက်ဆုံးဟိုဟာတူနဲ့နောက်ဆုံး5ပွဲတွေ့ခဲ့ရမှာနော်တပွဲတည်ကြာပြီး4ပွဲတောင်နိုင်တာနော်ဟုတ်တယ်ဗျညီလေးနေထားလေးသုံးတက်ပြီးပါဦးဘန်ဖိုးကနိုင်ရှိမရှိပေါ့နော်ဘန်ဖိုးရဲ့နောက်ဆုံး5ပွဲဘန်ဖိုးရဲ့နောက်ဆုံး5ပွဲရလဲ2ပွဲရှုံးပြီးတော့2ပွဲနိုင်ပြီးတော့တပွဲတည်ကြတာဒါပေမဲ့ तू ကဟိုမှာTottenham Hotspur ကွင်းထဲမှာတော့ तू စီးတော့ရှုံးတာတည်းရနော်ဟုတ်မဲဒီညလေကြည့်ကောင်းမဲ့ပွဲလေးပဲပေါ့နော်လန်ဒန်ဒါဘီလေးဆိုတော့မဲလေအတင်းညရဲ့ဖြစ်တဲ့အတွက်Tottenham Hotspur ပဲပူအားတာတာပေါ့ဒီညအတွက်လေဒါပေမဲ့ဘန်ဖို့ကွင်းဆိုတာအတင်းကြီးတော့ခက်ခဲနော်ဟုတ်တယ်ဗျညီလေးကြားလက်လေးခံမှန်းပေးပါအောင်ညာလက်ကတော့1-2လောက်ပဲတောင်းမှထင်တယ်1-2အဲ့လောက်ပဲ1-2တော့မဟုတ် Z1 ပေါ့အဲ့လောက်ပဲတောင်းမှာဗျဘာလို့လဲဆိုတော့အကိုတော့တူလောက်တော့တည်ကြပါထင်တယ်နော်ဘန်ဖို့ကလည်းပိတ်ကစားမှာဆိုတော့လေအားနဲ့ညီလေးဟွာလေနောက်လီဗာပူးနဲ့လိပွဲလေးညီလေးပြောပေးပါအောင်လီဗာပူးနဲ့လိနဲ့ကတော့အလဲအကျိတ်နဲ့တော့ချိမှာပဲကျွန်တော်ထင်တော့လီဗာပူးနိုင်ဖို့တော့များပါတယ်ဒီကလည်းတိတာကြီးဆိုတော့အိမ်ခွင်းဖြစ်တာနော်နောက်ဆုံးမှလည်းသူ3-3နဲ့တည်ကြပါနော်နောက်ပြီးတော့လီဗာပူးနဲ့လိနဲ့နောက်ဆုံးတွေ့ခဲ့တဲ့6ပွဲမှာလည်းလိကတပွဲမှမနိုင်ထားဘူးဒါပေမဲ့လိကနောက်ဆုံးကတာနဲ့5ပွဲလဲတပွဲမှမရှုံးထားဘူးနော်သူတကယ်ခက်ခဲပါတယ်ဆိုတော့ Crystal Palace လည်းတွေ့ထားတယ် Crystal Palace လည်းတွေ့ထားတယ် Sunderland လည်းတွေ့ထားတယ် Chelsea လည်းတွေ့ထားတယ် Liverpool လည်းတွေ့ထားတယ် Brentford ထင်တယ်နောက်တစ်တင်းကကျွန်တော်မှတ်မှားမလားမသိဘူး Brentford နဲ့လည်းတွေ့ထားတယ်နော်အဲ့ဒီ5ပွဲမှာ2ပွဲနိုင်ပြီး3ပွဲတည်ကြတာလိကလည်းလောလောဆယ်ဖောင်ကောင်းတွေကနေထားပဲညီလေးဟုတ်ခမန်းရလိုက်လေညီလေးဘယ်လိုဖြစ်မှန်းထင်တော့1-0တော့မဟုတ်2-1လောက်ပေါ့အဲ့လောက်ပဲထင်တယ်လီဗာပူးတော့နိုင်ဖို့များတယ်ဆိုဒါပေမဲ့လီဗာပူးကတိုက်စစ်ဒီလောက်ကောင်းတာဟုတ်တယ်ဗျအဲ့ဒီပြီးလီဗာပူးကတိုက်စစ်ကောင်းပြီးတော့လီဂါကခံစင်းညံ့တာ 1-2 နဲ့တော့မကားလောက်ဘူးထင်တယ်နော်ညီလေးဒါပေမဲ့ပြောလို့တော့မရဘူးအကိုကတော့4-0လောက်လီဗာပူး4-0လောက်နဲ့နိုင်သွားမှထင်တယ်နောက်ဆုံးပွဲဒီနေ့ညရဲ့အကောင်းဆုံးပွဲလေးSunderland နဲ့ Man City နဲ့ဟုတ်ညီလေးဒီပွဲလေကြည့်လို့ကောင်းမဲ့ထဲမှာတော့ပါပေါ့နော်ဒီညကတော့Man City မှာလည်း Haaland နဲ့ Foden လည်းတော်တော်ကောင်းနေရဆိုတော့နောက်ဆုံး5ပွဲဆက်လည်း Man City ကျဲSunderland နိုင်တာဆိုတော့Sunderland တွေနဲ့ပဲကိုရီးယားတွေနဲ့ပဲပေါ့နော် Sunderland ရဲ့နောက်ဆုံး5ပွဲရလဲသူကနောက်ဆုံးSunderlandရဲ့နောက်ဆုံး5ပွဲရလဲ
နောက်ဆုံး5ပွဲမှာသူခက်လာပါရဲ့ဆိုတော့နယူကာဆယ်ကိုနိုင်ထားရပေါ့နော်ပြီးရင်လီလိုလည်းတေကြတာဘရိုက်တန်ကိုလည်းတေကြတာတဲ့လီဗာပူးကိုလည်းတေကြတာတဲ့သူရှုံးထားတဲ့တင်ကအခုလက်ရှိတွေ့မှန်မှန်စီးတီးကိုပဲသူရှုံးထားတာဒါပေမဲ့ဆန်နာလန်ရဲ့အဓိကကစားသမားကြီးအာဖရိကဖလားပွဲကိုလွတ်ထားရတာဆိုတော့အာဖရိကဖလားပွဲကိုလွတ်ထားရတာဆိုတော့လေဆန်နာလန်ရဲ့ကစားသမားရဲ့အာဖရိကဖလားပွဲလွတ်ထားရတာဆိုတော့ညီလေးပြီးဆန်နာလန်လည်းအိမ်ကွင်းကောင်းတယ်နော်ဆန်နာလန်အိမ်ကွင်းမှာလည်းတော်တော်လေးကိုရှည်စွမ်းကြတာရဆိုညီလေးခက်မှန်းချက်လေးပြောပြပါအောင်ဒီညတော့ကိုတော့တော်တော်ပြတ်မဲ့ထဲမှာတော့ပါတော့ဗောနော်ဟုတ်3ခုပြက်လောက်တော့ဖြစ်မလားမသိဘူး3ခု 4C တော့မဟုတ် 3C လောက်တော့ဖြစ်မှတဲ့နဲ့ဟာလန်နဲ့ဖိုဒန်နဲ့တော့ဒီညတော့ဟာလန်တော့ဟတ်ဆွေးရသွားနိုင်မတဲ့ဒီညတော်တော်ကောင်းတဲ့ထဲပါတော့ရှက်ဆိုမန်ဆိုကပါလေမန်စီးတီးကလည်းမိုက်တယ်နော်နောက်ဆုံး10ပွဲဆက်တိုက်ကိုအနိုင်ကန်ထားတာနော်ဟုတ်တယ်ဗျလုံးဝကျွတ်စင်ရောတူကစားထားတဲ့ဥစ္စာကြီးကအဲ့တော့ညီလေးအနေနဲ့ဘယ်လိုခံမှန်းထားလဲဒါစန်နာလန်ကအင်ကွင်းကောင်းတယ်ဒါပေမဲ့အဓိကသူ့ရဲ့အာဖရိကကစားသမားကြီးလည်းလွတ်ထားရတာဆိုတော့ကိုရလက်လေးရလက်တော့ C3 လောက်ပေါ့အဲ့လောက် C3 အကွာတော့တူလောက်နဲ့တည်ကြပါမှထင်တယ်စန်နာလန်ကလေဟုတ်အားတော့ကျွန်တော်တို့ညီကိုနှစ်ယောက်လေးခံမှန်းခဲ့တာလေးရဒီလောက်ပါပဲဗျမနက်ဖြန်ကြားမှာပဲဘယ်သူနိုင်ပြီးဘယ်သူရှုံးပြီးကျွန်တော်တို့ဘယ်သူပြောတာမှန်ကလေးဘယ်သူပြောတာမှားကလေးဆိုမနက်ဖြန်မှာပဲကြည့်ကြပါဗောနော်ကျွန်တော်တို့နှစ်ယောက်ကိုဆဲဆူရှင်တော့မိနစ်60ဒီမှာလာဆူပါနော်ဟုတ်ကျေးဇူးပါဗျဟုတ်ကဲ့ဗျကျေးဇူးဗျ